ခါလေးပဲလားခါလေးပဲလားကိုကြည့်ပြီးသားလေကြည့်ပြီးသားလေဟုတ်လားအတူရနေပါကိုဟမ်ဒီနှခေါက်ကနံပါတ်လေးအောင်ပါဒီနှခေါက်ကနံပါတ်လေးအောင်ပါဟောရေတော်ကနံပါတ်ပါတယ်လို့ခါလေးပဲလားလေကိုနီနီပလာဖြစ်မယ်နီနီတရား20လောက်နှစ်လေးရှောက်စနစ်ဆိုတော့စခွန်ရဲ့ကျွန်တော်တို့အာကို30စနစ်ကစခွန်ဆို26ပွင့်တရားရမလားကိုတရားဟုတ်လားတရားမကတ်ဘူးပြ50ဘတ်ချလဲလားကျဟုတ်ကဲ့ဟုတ်26ပွင့်ဆိုတော့အားလည်းနီနီကတ်ကတ်ကြိုက်ပြေးကြရမလား30အကွာပါဘူးကွာ30ဈေးဥပောက်စီးလိုက်ဈေးဥပောက်အခုအစားကြည့်ပေးတာနော်လင်းစီမဲ30 30စီအောင်ညီမရေ29လေနော်ကဲဈေးဘာစားစီးပြီနော်ကိုယ်โอเคစားစီးကဲရလေးလေးရောင်းပြီမယ်နော်မရတာလေးလေးကျွန်တော်တို့မရတဲ့ကိုတွေကဟိုမြင်းမြန်းဆန်းဆန်းကြည့်ပြီးရဆိုတာအခုလို့အချိန်ဆမှာဆိုလို့ပါနော်စိတ်မဆိုးကြပါနဲ့ပြီးတော့အချောက်လေးတွေကိုဒီထက်ပို့ပြီးတော့အကောင်းကောင်းလေးတွေယူခဲ့ပေးပါဒါလေးကျေးဇူးပါနော်ตาเล็บเปล่าเลยเปล่าจีบีละงาญีอ่ะนี่นี่เปล่ามางาญีเฉยย่อยเนาะเปล่าดิตะเสียเอาใจดิตะเสียเอางาญีอเยย่อยเลยฮะงาญีจัดตาก้องเลยอเยย่อยเลยนะဒီတစ်ချက်ရှင်အောင်နော်ကျွန်တော်မီးရဲ့ဟိုဟာလေးကလိုက်ကမတက်ဘူးလိုက်ကမရဘူးဖြစ်ကျေးဇူးခါလေးပလောက်လဲတစ်ဆယ်အောင်ရမလားတစ်ဆယ်အောင်အနည်းဦးတုံးတယ်ဘာမှလဲညည်ပါလေငါညာတုံးတယ်ပဲဘာမှဖြစ်မှာတော့တုံးတယ်ပဲကြာရင်တက်မြာရှိမယ်နော်တုံးတယ်ပဲစီအောင်တုံးတယ်ပဲစီမယ်ကလေးအမေကြီးကြည့်ပြတာဘာလဲကြည့်ပြတာဗျအဲ့ဘလောက်စီးမလဲဒါလေးဘလောက်စီးမလဲကျွန်တော်20ယောက်ပေးထားတာ20ယောက်မနေဘူးဗျဟမ်20လောက်ဟာ20မမီဘူးမနေ့ကကိုရှာမို့ဒီကြားလို့ရှာပေးတာကိုရမယ်တော့လေးကိုနော်20ယောက်မနေဘူးပြပေးကြည့်ရမလားပေးကြည့်မယ်နော်ဆန်တဲ့ဟာ20ယောက်72တဲ့ကိုဝေးလို့လားဘလားပါလားဟုတ်ကဲ့တပတ်ဒါကြည့်ပြီးသားမို့လို့ပြီ72တိတ်စစီပါကြာရင်တော့တက်တယ်ဒါလေး72တိတ်စီမယ်72တိတ်ကွင်ရမယ်တော့လေးကိုလက်ရရမ်းလိုက်တယ်လက်ရလေးလာရနော်49တက်တမ5ရှိမယ်6တန်းလေးတဲ့ကောင်းတယ်ကို35တက်တမ8ရှိမယ်6တက်တမ9ရှိမယ်နာစာရှင်းတယ်တော့ဘယ်တော့
ตาบาร์เนี่ยเว้ยคุยไม่ได้เลยนะได้ยังเลยล่ะจัดการเลยก็จัดการก็ยี่แก่ได้เลยสนับสนุนแล้วจ้ะนาเลียได้คุยได้ล่ะทำเรื่องอะไรเลยพี่อ่ะเว้ยดินาเลียก็เล่าเลยเว้ยนาเลียล่ะยีเลยมาดูเปย์เลยมาดูคุยไปแล้วไม่เอาล่ะคุยชิ้นตัวยาวแล้วดาเลียไม่ได้เลยเตะยามาล่ะนี่นี่พี่อ่ะเว้ยนี่นี่อาเดียวยามละเว้ยอาเดียวมั้ยอ่ะตะเว้ย40เด้งเนาะ40ไปถ่ายเนาะจောက်ดอลละเลยเว้ยตะเว้ย40เด้งเนาะไม่มีอี้เล่ดิบาเลยเนาะเจซุอาเดียวก็กางๆใจดิดาเลียวเว้ยดาเลียวเว้ยดาเลียวไปเตยอ่ะอาเดียวเว้ยอาเดียวใจดิเว้ย50ออก333ယောက်မင်္ဂလာပါကိုမင်္ဂလာရှိတဲ့နေလည်ကင်းလေးပါကော့ဖရန်နဲ့အပြည့်ပေါ်ဒီပါအားတယောက်မနေဘူးရပြည့်ကြည့်ရမလားကောင်းကောင်းပေးပါပါမဒီတနေ့မဒီတနေ့မဒီတနေ့25လောက်ပေးပါဘယ်လောက်မှလဲต้องได้เราสิมะล่ะสิจิมันน่ะ30สิมั้ย30 30เราสิมามั้ยอะไรบริวอะไรตาบริวอะไรเปียเท่าไหร่เว้ยอะไรเปล่าเลยกูโอเคมาทีทีมิ้วมิงลาบามาฉิดเนาะอารมณ์มิงลาบาอารมณ์เนาะไลค์แค่ဝင်ရောက်ကြည့်ချစ်တဲ့မိစေကြီးဦးရေမင်္ဂလာပါเนาะโอเคပါအကိုကြီးမင်္ဂလာပါဟဲ့လားမင်းပါဒီနေ့တထောင်ဒီနေ့တထောင်ဒီနေ့တထောင်900ရမလား900 900ပဲလား900ကိုခြိုက်တယ်ခွေကြည့်ရလားလက်ကိုကြည့်ရအောင်လက်ကောက်ကောင်းကောင်းလေးတွေယူတော့ဆိုပခုကောင်းကောင်းလေးတွေယူခြိုက်တယ်နော်အပွင့်ပါလက်ရှိတော့အပွင့်လေးတွေရပိုင်းထောင်ပိုင်းလေးတွေခြိုက်ပါနော်လက်စွပွင့်ဆွဲကြိုးကုန်ငါရအောင်ကြိုက်တယ်ပေးကြည့်ရမလား200နီးနီးငါရအောင်200နီးနီးဘယ်တော့မှပြမအောင်300တော့မပြဘူးပဲ180လောက်စပေးချင်တာ180လောက်စပြီးတော့ပေးချင်တာတပွင့်ကို180ဆိုဘယ်လားတပွင့်ကို60တပွင့်ကို60ကြပါနော်အရေးလာတာပြဒီပါနော်အရေးလာတယ်စားကောင်စီလေကိုစီစီပြောဆွဲလေကိုရကိုတော့စီလဲမစီဘူးအဝေးပါဘူးကိုရအေးလေကွာမာလေရစီညီမတရားရှိလားစီတားလေပြောလေဗျဘလောက်လဲဝေး150နင်းနေဘလောက်ဖြစ်မအောင်50ရောက်ရမလားပွင့်ဘလောက်လဲပွင့်190 50ရောက်ပေးမယ်ကောင်းကောင်းမစီးဖို့ပြောနေဟောဒီမှာတော့စီးလို့လည်းမပြောနင်းဒီတာရေးရပေး
50ရာတော့ကြိုက်တယ်နော်အခွင့်တရားတရားမလားဝင်ပါအခွင့်190ကလပ်ရှယ်ယာတကလပ်ပတ်ရှာလေလေးတွေများတယ်ဗျာနော်50ရာမရအောင်ဆက်ကြည့်မယ်နော်ကျောက်ကတော့လာအဲ့ဒီဒီကျက်လာ50ရာပဲ50ရာမရပြန်ပေးလား50ရာမရလားဒီခုရှယ်ရတယ်မလားဟုတ်တယ်ဗျာရေခါ55ဒီများတယ်တခြားသူကလေးအကြိုက်နေတယ်။ကလေးအကြိုက်နေပါလေ။အဲဒါလေးယူလား။ကလေးပြီးသွားလဲဗျ။ရင်ခတ်တဲ့ဝိရကကြီးပဲနော်။ရင်ခတ်400တဲ့ချက်။ချက်400တဲ့။ဒါရောပြန်လာ။ဖလာကြပါဒါလေးဖလာလားကြီး။3000နိနိဘလာပြမလဲ1500လောနော်ဒါအလုံးဝင်းပါဗျာဒီတစ်ခါဒီညရှီယာဒီလက်ရှိပြတဲ့ပွဲစားညရှီယာပဲကျွန်တော်တို့ရှွမ်းတော့ခွဲဘလောက်နဲ့ရော400ဘလောက်လဲ400နဲ့နော်400နဲ့ကိုဝယ်ဘူးရနော်ဒါ55ကတ္တမ5ပေါ့ကျွန်တော်တို့ဝင်းဆိုင်က55ခွဲပေါ့55ခွဲပါနော်အလုံးဝရှွမ်းစစ်ပါစစ်ထည့်ထားခြင်းမရှိဘူး6သား6စီကောင်းတယ်6သားကောင်းတယ်ပေါ့ဗျာနော်2000ပြောရတယ်လက်ကောက်တွေကတော့တခြားကြည့်ရပါတယ်အောက်ချခွင့်မရှိဘူးကျိုးခွင့်မရှိဘူးနော်ယူဆိုင်ရပါဘာနေနေပြောကြည့်အောင်ရပါရမလားရပါချက်လက်1000ရပါကြိုက်တယ်ဘာကြီးလဲထပ်ထွက်လေးလားဟုတ်ကဲ့ဟုတ်ကဲ့အနာမပါဘူးဗျာ၆ခဏရယ်နော်ဟုတ်လို့ဟုတ်တယ်ဟုတ်တယ်ခလေးကအလုံးဝဲပါနော်ပုလုံးလာရတယ်နော်လက်ကောက်ကြိုက်တဲ့အကိုတွေရှိအမားတွေရှိနော်ကျွန်တော်တို့ကိုလက်ဆောင်ပေးဖို့ရှိရင်လည်းပြောကောင်းကောင်းလေးဝယ်ပေးမယ်နော်ကိုတို့ဟုတ်လားဟုတ်ပြီပြောကြောင်လေးကြိုက်တယ်ဒီနှစ်ခွဲလဲဒီခုဟာပဲပါတော့ဝယ်ပိုက်ချက်တူတယ်လားကျောင်းလာတယ်ဗျာနော်ဒီမှာယူတယ်ဟမ်ညမ်းလာရောโอเคကြည့်မယ်ကြည့်မယ်ဒါလေးတွေစိတ်ဝင်စားတယ်ဗျာໃຊ່တယ်နော်တထောင်နေနေပြေးထားတာလားဟမ်အခုအခုဘလာလာအခုလက်ရှိဘလာလာစီးချင်တယ်ထောင်းໃຊ່တာဝင်ထောင်းထောင်းထောင်းလောက်ထောင်းဟာလောက်စီးကျင်တာထောင်းနီးနီးပေးထားလို့ပါနော်နာလုံးဝရှင်းရှင်းပါတယ်နာလုံးဝရှင်းပါတယ်နော်ထောင်းတော့တထောင်းတော့မပြီးတထောင်းတော့ဆိုစီးပါဘူးชวนเนี่ยเสร็จแล้วดีกว่าเราปูไฉ่นะเนาะดูမျိုးအခြေသားပူไฉ่นะအဲ့ဒါชวนဖို့ဗျာโอเคဒါလေးကြည့်ပထမလောက်ပါဆိုရှားခိုင်းနော်ဒီကအလေးနှစ်ခွင်းပေါင်းလားဘယ်လောက်လဲနှစ်ခွင်းပေါင်းမလား300နီနီဘယ်လောက်ဖြစ်မလဲနီနီကဲကိုချရတဲ့ဒူတွေအမျိုးသမီးတွေမိခင်တွေပေါ့နော်ကဲမိတ်ဆွေလက်ဆောင်ပေးကြရင်တော့ဟောရှယ်ပဲဗျာ6စိတ်ပွဲလေတင့်ပြီးမှအာလူပုံလဲမှာရမ်းလာတယ်ဟောကြောင့်6စိတ်ညီမတော့ထပ်6စိတ်ဖြစ်ပါတယ်ခါလေးဘလောက်ဖြစ်မလဲနှစ်ခွေးမနှစ်ခွေးမဘလောက်ဖြစ်မလဲခွေးနှစ်ခွေးမ1500အောင်1500 5 4 5 4တတမခေါ်ပေါ့နော်55ဆိုင်55ဆိုင်5 4 55ဆိုင်ပါတော့ဆိုင်ရှင်းတူပါတော့တလုံးနဲ့တားပဲခွေ6လေးလာတယ်ကွာမိုက်
ဒီလိုမျိုးဒီလိုမျိုးကျွန်တော်လက်ကလည်းမျိုးအသားနဲ့ထုတ်ထားတာပါနော်ဟုတ်တယ်ကိုလေစိတ်နေမှာတမိုးရှိတာမဟုတ်ပါဘူးကိုဒါတွေကလက်ကောက်တွေဒါတွေဆိုရင်လာရနော်တိန်တုံးတော့ခေါ်တယ်အဲ1500 1000နီးနီးပေါ့ဟုတ်လားကိုဒါ1000နီးနီးကြိုက်တာပေးချင်ရမလားဟန်ကြီးရနော်600ဝင်600အာစိတ်စားပြီးတော့မစည်းတော့တော့ဘလာမဖြစ်ပါလေမကြိုက်တက်တယ်လေငါညာလေဘလို့အများကြီးမဝင်နေကြပဲဟော600 600ပါကျွန်တော်စပြီးတော့စီးချင်တယ်ဟောနော်ကျောက်ကလှရတော့လောအောက်ကညှို့တယ်ဟောနော်အောက်ကလက်တောက်ပေါ့နော်ဘလာမစီးမလဲအထာလောက်ပါကျွန်တော်ကြိုက်တက်ပါတယ်ခွေကျွန်တော်စီးပြီးတော့တက်ရှင်တာဗောနော်စီဗီအတက်ရှင်တာ600နေမှာကြာရင်တော့900 800ရော့ရော့ဆိုပြီးတော့အဲလာပါသိရှိတော့600လေးစီးကြည့်ပါစီးမလားတက်မစီးမလားစီးမတက်ရှင်တာအခက်ပါဦးခိုင်ကိုမေးကြည့်ပါဦးခွေးနဲ့ကျွန်တော်မတွေ့ရလဲကြာမတွေ့ရလဲကြာပြီနော်ခွေးနဲ့လည်းမတွေ့ရကြာတိန်600တိန်600ခွေးနော်ตาเลยเนาะแล้วก็ใช่ป่ะซิพี่ก็ตัดมั้ยนี่ใช่มั้ยล่ะซิတော့ชัดๆไม่ซิတော့กูเนี่ยนะไม่ซิတော့กูสรแล้วไม่ซิတော့กูป่ะเปียอะไรเบจิอ่ะมะล่ะ50อ่องเนาะอวน190 190กูซิพี่จะเล่าญีกูนี่โจซ้าจิบ่กูตะเกเรไม่อยากแล้วใส่ไม่ซื้อดิไม่ผิดตาบ่เนาะซิจิบ่าကဲစီးမယ်တိတ်ချောင်းအောင်စီးမယ်ချောင်းစီးရမယ်ရကျော်လေးစလာဟုတ်လားဟုတ်တယ်နော်ဟုတ်ကဲ့ဒါလေးစီးရအောင်ချောင်းလေးဈေးกว่าလို့ဒီကောင်လေးပို့ကြိုက်လို့နော်အခုနမဲအစကေဘီဟောအစကေဘီအစကေဘီလာဟုတ်လားတဆဲဘလာမပြမလဲ35လာမ20ဆစီးပါကွာလာကြဲ့တက်တယ်နော်ဘလာမပြမလဲဆရာ50ပြောက်ကြည့်ပါนะซะเนี่ยโอ้ซีบาซีบีอ่ะน้องอ๋องเลยยินได้เนี่ยนะซะเนี่ยนะซะเนี่ยไปละนะซะเนี่ยซีมาล่ะกาเล่เด้งช่องอ่ะบาเว้ยนักกอกนักกล้วยมาแชร์แพลนแชร์ไมค์น้องเว้ยเนาะโอเคมาไม่ได้จ้าโอเคๆมาเลยจะช่วยซ้าจ้าอ๋องเลยเนาะช่วยซ้าจ้าอ๋องนะအားလေးမျိုးပါရတာနော်ကြည့်မယ်နော်ခွေအားလုံးကြည့်ပေးမယ်ဗျအားလုံးကြည့်ပေးပါမယ်အားလုံးကြည့်ပေးမယ်ရှိတ်နော်ဒါလေးရှိတ်သွားခါလေးဘလောက်လဲဘလောက်လဲခွေ250နီးနီးဘလောက်လောက်ဖြစ်ပါလဲဘလောက်လောက်ဖြစ်ပါလဲနော်မြန်မာပြည်
有啊，有的，就是嘛，大白白银呐，小的呐，小啥的，就是嘛。拉麦会拉麦，那谁来装嘛？谁来装？就是嘛。他来不来嘞？拉麦拉麦不，你那不要买呗？他来不来嘞？过不来嘞过。打得要要不啦？叫他要的礼物也背对对的，奶奶晓得这些，就是。打得不老来不？我好好来着。两年的，他那边的话呢？他妈的，你那边的可以？没有，没有，叫他要的，白鸡肉，白鸡肉的可以啊。那要我们溜呗，别见了。打的不闹的。哎呀，你那边吧，喂。找来，不闹嘛，来个鬼呀。那要要不然那要喂吧，那要当喂吧。那要喂吗？谢谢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 谢啥来不拿嘞？那没有了，那没有。你那票贵，你那票。得要要不啦？得要加的，得要。我加不回嘛？累死。累死。别把那贵呀。你这回来我还在那路去呢，谁把你在那地方回来谁把回，大米总买回，谁呢谁你得呗，你在谁把你在，好比好比回没人把妈妈屁股，你在，我来笑话嘞，我一个接着。你喜欢也不留那边，不留那位。东王西在骂了，你不要吧？哎呀，改改在的，改改别嘛。哎呀，改改。哎呀，改改嘞。别开心了。
ဟုတ်တယ်ကျွန်တော်ပြောတာကိုရလဲကျွန်တော်ဖွင့်ကြည့်ပါဗောကျွန်တော်ကြည့်ရင်တက်ပါဗောအဲ့ဒီလိုသွားမယ်ဗောနေရအောင်အာဆယ်မွေးလောက်ထတာမလားအခုရဆယ်မွေးလောက်ထတာမလားအာကျွန်တော်80လောက်ကစစည်းချင်တာတော့ပါကိုရလေရအောင်အဲ့ဒါဟုတ်ပါဘူးဒါမဟုတ်နိုင်ပြအလင်းဖုံးကလင်းရအဲ့ဒီလိုတနေတဲ့နေပြောင်းရပါနော်ဆွေးထွားရပါဖြစ်တာလည်းဒီတော့ဖုံးထားတဲ့လူပါလားမလို့နော်ပယ်ကြီးပဲဗျပယ်ကလက်ချိန်ကဟောလားရှိမှာ25လောက်ရှိ25 30လောက်ရှိနော်ကလေးပါလေးနဲ့ပြားဟောပြီးတော့ဘူးလေးနဲ့ဆိုတော့မင်္ဂလာပါဘူးဒီမင်္ဂလာပါလောက်ပါလောက်ပါခွေးစီရကိုအောင်စီရဟိုကတည်းကဘောကနောက်ပိုင်းနေမယ်ဟုတ်လားခွေးရတော့ခွေးရတာမယ်သူရဲ့နောက်မှာငါဘာဖြစ်တာလဲမသိဘူးငါကျွန်တော်တစ်ချက်တော့တိတဲ့ခွေးပြောပြပါဦးဟာနောက်တည်းရတွေ့တာဟိုအရန်ခွေးရတာတွေ့တာကျန်တက်ပါတော့ကောင်းကောင်းတက်ပါတော့ပါတော့ပါခွေ65ဟုတ်လားကျွန်တော်ပြောဒီတဝင်းတော့ဟုတ်လားခွေလင်းရောင်နဲ့ဆိုင်တာတော့ဒီလိုလင်းကျွန်တော်ရေတော့တော့မဖြစ်လို့လေအခုမှနောက်ပိုင်းမှကျွန်တော်မနေ့ကတင်းရတော့ရှိဖြစ်တင်းတရားနေရတော့မယ်3ကလပ်ဈေးရေโอเคလာပြီဒီမှာเนาะ3ကလပ်လောက်ဒါဈေးလို့လာမယ်เนาะခွေเนาะတရားနေရချာ65တဲ့ဟုတ်တယ်ဒီတော့အကြရီဘာလဲဘာလဲခေါ်ရလဲဒီတော့ရွှေနေတာပါနှစ်ခွဲနှစ်ခွဲရတာโอเคပါခွေနေအောင်ကြောက်ဆုံးဟုတ်ဒီနေအောင်နေအောင်ကအရင်တော့အလောက်ကြီးနေမဘူးလို့နေပါတော့အခုကနေအောင်ဆူလို့နေပါ90ခွာ90စီအောင်ခေါ်လေမျက်နှာလေးတော့တနေထောက်ပေါ့ခွေရတယ်150တော့ကွာတယ်โอเคဘိုင်ဘိုင်ကျောက်ကနည်းနည်းရိတ်တယ်လေခွေရကျောက်ကခြွန်ရိတ်ခြွန်အရိတ်ဘက်ကိုသွားတယ်တက်ခမ်းလေးနည်းနည်းရိတ်သွားလို့လေခွေနော်ဥတီပါလေဥတီပါလေပြေးပါလေဗျကိုဟာလာ400ပြောတယ်နင်းနေပြောရအောင်ခွေနင်းနေ200ချက်မေးကြည့်မယ်တဲ့ခွေနော်ကြောက်ကတော့နောက်90နော်ညီမ90ဆီပါနော်တရားရောရမလားတရားရော10ဘိုင်း14ဘိုင်းကြိုက်တာ50နီးနီးကြိုက်တာ50ရောက်ပဲသွားမှာ400ခေါ်တယ်ခွေ400ခေါ်တယ်ဥတီပွားသိကြည့်ရမလားไปแล้วโอ้ยได้จริงมั้ยล่ะนะเซ่นะเซ่บลามาเลยกุยบลามาเลยนะเซ่ซะซี้ป่ะนะเซ่จ่ายซี้ตัดมั้ยအလင်း20စီးပဲ30စီးပဲပြ။ကြောက်စီတာကြောက်ညိုတန်းအတာတန်းကောင်းတယ်။20ညီမ။မင်္ဂလာပါကုမောင်ကြီးလည်းမင်္ဂလာပါနော်။ကုဆုမေမင်္ဂလာပါ။ချိတ်ကုချိတ်လေးဒီမင်္ဂလာပါ။မတ်ချိတ်လေးဒီဆိုပါမယ်ညပါနော်။ကိုဝေယံမင်္ဂလာပါ။စုခန်းစုခဲမင်္ဂလာပါ။ကိုဝေယံမင်္ဂလာပါ။ကိုမျိုးက
ုမျိုးမင်္ဂလာပါကိုဒေဝီမင်္ဂလာပါအားလုံးသောမိတ်ဆွေညီကို981ဦးသောကျွန်တော်ရဲ့မိတ်ဆွေညီကိုတွေမင်္ဂလာပါမင်္ဂလာပေါင်းတဲ့ပြေဝကြတဲ့နေလကလေးနေ့ရက်လေးဖြစ်ပါစေဗျာဒါလေးဘလားလဲ2000မှာလားနင်းနေဘလားဖြစ်မလဲ900နင်းနေနေ့လေး6/10/12/14/900နင်းနေ900နင်းနေကြိုက်တယ်မှားထားတဲ့ကိုရှိတယ်900ပတ်ချလဲဂျိုးရေတော့ကျေးဇူးပါ Okay ကောင်းတယ်ဗျာဒါလေးကြည့်မယ်ဗျာခဏလေးတော့ကျွန်တော်ဒီဘက်ကဂျူလေးနည်းနည်းလက်ဆက်ဖြစ်အောင်နော်ဂျူလေးဖြစ်အောင်ကြည့်မယ်နော်အားလုံးကြည့်ပေးမယ်ခွေးကြည့်မယ်ชาวชื่อ30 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 30ဘလာမဖြစ်မှလဲကွေပြော900လောက်မေးပေးချင်တာ900လောက်မေးပေးချင်တာတက်လို့ရသေးတယ်အရင်မဝေးရင်တော့တက်ပေးမယ်ဝေးရစံတော့ပြန်ပေးမယ်ကျွန်တော်900နီးနီးက250ပဲဒီပြန်နဲ့မတူဘူးကျွန်တော်ဘလာမဖြစ်မှလဲဘလာမဖြစ်မှလဲဟောအခုကျွန်တော်ပြစ်ချက်ပါကျွန်တော်ပြစ်ချက်အခုမေးမယ်ဆိုရင်တော့ကျွန်တော်တက်ပေးအောင်မယ်လေနေရရှိစေဘလာမစီမလဲခေါင်းတရရခေါင်းမဲရမ်းတော့တာပဲနော်ဘလာမဖြစ်မလဲပြောနေရလားကျောက်ကအေးမညူးလေကိုရအနာအနာပါတဲ့ပွင့်ကနှစ်ပွင့်ဒီရှည်ဆောင်အပွင့်ဆိုရင်ကြည့်လိုက်ခေါင်းပွင့်မှာအလားဆုံးထည့်ရမှာညော့နေရဗျာအဲ့ဒါညော့နေရကြီးကိုရလဲနော်ပြန်ပြန်နေရ80မေးပါမေးလို့ကိုစီးမယ်ဆိုရင်တက်ပြုံးမယ်ရလာပါရေလဲစိတ်နေကြပါဘာဖြစ်တာတော့ကဲ300ဗျာရော့စိတ်စိတ်တော့လည်းမစီဘူးရော့မှတ်တာမှတ်တာဒီလူမှတ်တာဟုတ်လားဟုတ်လားဒီလိုလားဟမ်ဆောင်းနေရာတိုက်တယ်ဆိုရင်စိတ်တယ်ဒါလေးဘလောက်လဲကွေ6လေးလာတယ်နော်ရှောင်းလေးဒီနေ့ပြောပါကွေ100ရမလားကောင်းကောင်းပေးမယ်6လာတယ်နော်ရှောင်းကလာအတားလည်းမြည့်တယ်ကာလာလည်းတဲ့တယ်ဗောနော်ကျွန်တော်ကာလာလည်းတဲ့ရှောင်းလေးပြနော်ဘိုက်တရားအောက်ကိုကောင်းကောင်းပေးမှာကလက်ရှင်က၅ကလက်ကြော်ကြော်ရှိမှာပြန်တော့၅ကလက်ကြော်ကြော်ရှိစတောင်းတရမခေါ်30တရမ4 6တရမ5ကျောက်ဆင်းရည်နေခရီးရှိပါတယ်ဗျဒီမှာကျောက်ဆင်းရည်နေခရီးကို9လုံးရှိပါတယ်ဈေးကန့်ရင်တော့ရောင်းပေးမယ်နော်ကျွန်တော်လိုက်ထဲကမိတ်ဆွေတွေကိုပဲရောင်းပေးပါမယ်နော်တရားအောက်ကိုကောင်းကောင်းပေးကြည့်မယ်လေတရားအောက်ကိုကောင်းကောင်းပေးမယ်အခုလည်းထဲမှာထားတယ်ဦးမလားအေးပေးကြည့်မယ်ပေါ့ဟုတ်တယ်ပေးကြည့်အောင်လေနော်ခွေနော်ဘယ်နဲ့ကနေဒီချိန်ထိအောင်ကြောက်မတိုက်သေးဘူးပေါ့ဟုတ်လားတော့ပြရပြီလို့တရားအောက်ကောင်းကောင်းပေးကြည့်မယ်
过说说讲观音梦里的戏，就那边买回来，过这边买的嘛戏，那观音梦里。背都没有那的啊！啊，你叮咚啊，是吧？的叮咚呀，是吧？的边那，啊，跟那个那个那个呀，叮敲呀，那个叮咚呀，是吧？那全部那个呀，叮咕的，是吧？的那，背几样嘛？哪都背。你那多少？困难些，困难些。不老背的啦。七十个，哦，就那可能是没挂保费啊，但是也单的呀呗。什么了？那么这不过来他妈的又在打的是？那么看过来这不再嘛时间吧？就那里什么时间了？不呀？喏，都跟你聊完了。别别别！他的技术吧，八八零的，别别的，别八零。六几吧，六几吧。六级吧，那六级 ，OK OK， 六级。哪里啊？不多嘞。今天还几批的？哎，今天的下播到底嘛？估计啊嘞。票看你不到嘞。抢啥票啊？那反正吃苦吧，说的摔的七楼，摔的七楼嘛。抢啥票呀？给你票吧，喂，给你。对呀，七十，不拉嘛偏嘛嘞，不拉嘛偏嘛嘞，这样还得干干嘛？呀，连呀，连这个狗就能一眼嘛，一闻，感觉羊啊，羊会会抓住你呢，会抓住。来我的爹，明天来，夏天还不是有那个？过来他妈爹，我太阳西吧，就那家人带嘛，我方便嘞。七十个，七十个不是有那？那不七十五，那这种就那啥，三零八八批多少个 ？OK， 结束，麻烦你了。OK， 就这吧，喂，就这吧。啊，公送几百遍，那就那阿龙几百遍，奶奶不如奶奶里头上不一样遍，那。一真正的这样，那叫你来了，没？原来，哎那，他帮你养他吧，啊，面对下去，别进来，别进来，打电话来嘞，哪里啊？在哪里啊？你别挡着，在哪里啊？在哪里啊？不闹了，喂。那不来点比嘛啦嘛，我那些鱼的啦了，我鱼的啦没有没有，那不拉呗，下几百你那边还可以，下几百，不拉到谁嘛嘞，不拉到谁嘛嘞，你那口罩，哪有，你有喂嘛？
င်းသားဝင်အားနာတယ်ပေးကြည့်ရမလားဘယ်လိုပေးထားလဲဟောဟောကျွန်တော်တရားနည်းနည်းကြိုက်တာကိုယ်စားတော့စီးမလားအောက်မစီးဘူးကစီးဆွဲလေကြောက်ကြိုက်တယ်ခွေရလောပါအခုလက်ထဲပေးရမပါဘူးခုလက်ထဲမပါဘူးခုလက်ထဲမှာပြုတ်လာလားဟာကြောက်လာတယ်ခွေတော့ကြောက်ကြိုက်နှစ်ကလပ်ပတ်ချလဲဆိုင်ပါလားကြောက်ရည်လေးတော့ကောင်းတယ်တရားတော့စီးမလားပိုလေကျွန်တော်တရားတော့စီးပြီးတော့ပြန်ဆွဲပေါ့ဒီနားမှာရှာဒီနားမှာရှာနာလေးတိတိလေးပါတယ်တပွဲကဟုတ်တယ်ကျွန်တော်တွေ့ရတယ်။တရားတော့စီးပြီးမှပြန်ကြိုးစားမယ်ညီကိုလေး။နော်။တရားစီးမယ်ညီမတရား။ချက်အရေးသားလာပါလေ။ဟာမင်းအမောင်လေးကကာလာတော့ခဲ့ဈေးရင်။ဒါလေးတရားစီးမယ်ညီမကြီး။ဒါလေးပြောရလဲဗျ။ဆရာဒါလေးပြစီရှိ။ဟောရှိရင်ကြောင်းမယ်။ဒါလေးပြောရလဲ။ဟာဘက်ကေ။ဘက်ကေလူတိုင်းပဲချက်ကဘလောက်လဲ900ခေါ်တာ900ခေါ်တာပေါ့ခေါ်သေးပါနော်ခေါ်သေးစင်ရပြီလာလေဗျာနော်ပါရှာပါဒီနေ့ဘလောက်လားဖြစ်မလဲမကေအဲရက်တစ်ထောင်ယူလာတယ်မကောပေးနေပြီတစ်ထောင်ယူလာတယ်လာလေနော်ဒီဇိုင်းလေးလည်းမိုက်တယ်နော်ကျွန်တော်ရွှေလေးနဲ့ကိုလိုလေးရဒါကတော့ဒီကဟိုပါပေါ့ပင့်ကိုပုံစံမျိုးလုပ်ထားတယ်ပေါ့နော်နောက်ကအဲအရှိပိတ်နေပေါ့နော်ကျွန်တော်ဒီကဇိုင်းလေးရမ်းရမ်းလာပယ်လေးကြည့်ကြပြဝါချာလေး6တာ6စီကစုံမန်းလေးနဲ့တော်တော်မိုက်တယ်ကွနော်တကယ်မိုက်တယ်တကယ်ကိုမိုက်တယ်နော်ကို3 ခေါ်တရမခေါ်ရှိမယ်ပက်လေပေါ့နော်သူကလျားနာမရှိဘူးသူကအဝိုင်းဆိုတော့လေနော်6တရမ5ရှိပါတယ်ဘက်ကင်900အောက်ကြိုက်တာဝေးမှာကျွန်တော်200နီးနီးလောက်ကြိုက်တာ200အောက်200အောက်ပေါ့နော်ကျွန်တော်တော့900အောက်ဝေးမှာ200အောက်ကျတယ်ပေးကြည့်ရမလားမပေးဆွေးပေးမှာမပေးနဲ့ဆိုလဲမားတို့ကျွန်တော်ကမျက်နှာပြတ်မခံဟုတ်ရတယ်ကျွန်တော်ကကြော်လေဒီအချက်မားတို့မပေးခိုင်းရင်တော့မပေးတော့ဘူးပေးကြည့်ရမလား190กว่ามาล่ะเยโรเวซีบีมาลงมาล่ะ195เปลี่ยนรอบดิ195ตัวเยอะแล้วบ่รู้เยอะโลเลยตัวซีมาล่ะบ่ซีล่ะเปียวซีมาเนาะโอเค195ได้ป่ะนะချောက်စိတ်နဲ့တန်းမိုးရှိရနော်ကိုလိုတိဖို့ပါနော်တွေ့လာခွေလာတယ်ကိုတကယ်ရမ်းမှန်းတယ်ခါလေး120နဲ့5တက်လာတယ်ရနော်ချောက်ကဟမ်ဒီချောက်ကောင်းလေးတွေကြည့်ရတယ်စီးလဲစီးရတယ်မင်္ဂလာပါမင်္ဂလာတပါးပါပဲနော်ဒီရာချောက်တွေတော့ကိုလိုကြည့်ရင်တော့ဂျူတင်ပြီးတော့ယူထားလို့ချက်ပါမှာလာပြောထားလို့ရတယ်နောက်ပဲနော်ကျွန်တော်တို့ကတော့ဒီစောတဲ့အခုတွေဦးစားပေးစနစ်နဲ့သွားပါတယ်နော်အားရအညီလေးပါပါချစ်စွာပါဒါလေးပြောရလဲဗျဘယ်လောက်လဲကိုကြီး1200မှာလားခင်ဗျဒီနေ့ပြောပါအเจ้าကဘာတွေကန့်နေရလဲမသိဘူးဟုတ်လားညုံလေးအဆန်လေးတွေပါလို့နော်ပေးပါလေကျွန်တော်တို့အပုံလေးတွေကတ်
ကျွန်တော်ကျွန်တော်ရက်ပတ်ထဲကကောင်းလေးဆိုတော့ပြောရတာလူရင်းနေရနားထဲထုံမှာကြောက်လို့နေနော်ကိုတော့ကိုတော့ကိုရီတော့ဒီနေ့ပြောင်းကန်းကြီးမာရောက်ကောင်းကောင်းကြိုက်တယ်မာရောက်ပါဆိုဘယ်လိုတော့ရှိရလားမာရောက်ကောင်းကောင်းကြိုက်တယ်ကန်းကြီးเออ900กองๆไปมั้ยกูอันนี้นี่ไปแล้วไม่ไปตะแกงไม้ดิเนาะอ่ะเนาะอวายเนี่ยอเผ่าแม่เนาะจอกสีตากอง900กองๆดิชื่อนี้น่ะปัดเลยญาติเนี่ยซีมะล่ะ200ซีมะဆိုရင်ซีပေးမယ်ကြိုက်ရင်တော့ဟာနဲ့ကြိုက်ရင်တော့တတ်မှာမကြိုက်ရင်လည်းဖြုတ်ဘယ်လောက်မှဖြစ်မှာလဲ900ဟုတ်ပါဆို1500တော့လုပ်နေလားညီတို့อ่ะเอ้ยงั้นလုပ်ပါကြိုက်ရင်တတ်မှာတော့ကိုကျော်ကအာယုံရှိတယ်ซีပေးမှာတတ်ရှင်တာမစင်းရင်တော့ဘိုင်းအကြီးပါလို့လေမင်းအမြုပ်လေးတွေဖယ်ခဲ့လိုက်ဒီဟွာလေးနဲ့အက်ကလေးနဲ့ဖယ်ခဲ့လိုက်အဲ့တော့စကားလေးနဲ့နှုတ်ခဲ့လိုက်အကုန်350 400ထိပေးမယ်စီးမလားစီးတော့ဘယ်လောက်စီးမလဲ220ဝါမင်းကိုတိုးမလို့တော့ကိုတိုးချင်းတူနေလို့ကိုတိုးချင်းတူလို့220ပေးလိုက်တာစီးမလားစီးမလားဘာမှရောအခါလေးဟိုဒီနားမှာမရှိသေးနဲ့အခါလေးထုတ်လိုက်အစင်းနဲ့စိတ်ကဆိုမှ20ဆွဲသွားရည်တွေ့တာနော်တော်ကီကောင်းတယ်ဟာအဲ့ဒီက220တော့ဗျာ220စီးပါမယ် Okay 220စီး Okay လာမယ်ဗျာအားလုံးလာမယ်တကယ်ပါအကုန်လာမယ်အကုန်လာမယ်အကုန်လာမယ်နော်ပြန်လေးတော့ဒါရထားလားအိုးစားရနော်ဒါချင်းလေးရတာဒါလေးတွေကကျေးဇူးတော်ပဲဒါလေးမရလို့ပါနော်အားနာမှာဆိုတော့ကျွန်တော်တို့မရတာလေးကြီးကြီးပြီးပါမရတာလေးကျွန်တော်တို့မြေမြဆန်ဆန်ရှပေးနေပါလားအားချစ်စုပါဗျာခါလေးတွေကြီးပြီနော်အားလုံးကြီးပြီမှာတော့ပဲကြီးပြီမှာမင်္ဂလာပါကိုထိုးရေမင်္ဂလာပါအားဒါလေးကတဦးတည်းခွဲတိုက်ကြတော့ပါအရင်ကောက်ကအရင်ကောက်ကပေးလိုက်တယ်နော်ဘယ်နှခုလဲမသိဘူးကျွန်တော်ချစ်သိမ်းပဲပေးလိုက်တာမရတဲ့ဟာကွာဒါလည်းပါလဲဟမ်ဒီမှာဒါလည်းအတူတူပဲဒါလေးရတအုပ်စုခဲ့ဒါလေးရောင်းအောင်ဗျာဈေးဖောက်မယ်အတန်ဆုံးလေးနဲ့အတန်ဆုံးလေးနဲ့အလှဆုံးလေးစပြီးတော့ဈေးဖောက်မယ်နော်ဒါလေးကကျွန်တော်ကိုတိန်နဲ့ရထားပါတယ်ဒီကိစ္စကပထမဆုံးလေးပါအဲကျွန်တော်လာချမ်းပုံလေးပါတကယ်တမ်းမွေးဇက်လေးဆွဲဒီလေးကိုကျွန်တော်တို့အချမ်းချမ်းပြီးမှနံပါတ်လေးလုပ်လိုက်တာနော်လှတယ်ဗျာတကယ်ကြောက်တာကြောက်စီကောင်းတယ်ကွယ်ပယ်လေးကြီးရဗျာပယ်လေးလေးကြီးရနော်ကွယ်ဒီမှာကြည့်ပါနော်မွေးဇက်လေးပါကိုတိန်နဲ့ရထားတယ်ဒါလေးရန်တံပါပဲကြိုက်တယ်ယူမယ်ကိုတိန်4000ကွယ်ကိုတိန်4000ကွယ်ပါအနာစာရှင်းပါတယ်မွေးဇက်ကြောက်တာကောင်းပါတယ်လှတယ်ကွယ်ကြောက်တယ်နော်ကိုတိန်4000ပဲပါဘယ်လိုလဲဆိုးအတာရရနော်ဘာလဲမီးမထိုးတဲ့ကာလာပါကြောက်လေးလာတယ်ဗျာနော်ကြောက်တာကြောက်စီလေးပါကို45ပါဗျာကိုဆိုးအကာရပါတယ်ဗျာကိုဆိုးအကာ1ကိုဆိုးအကာ2ကိုတိန်လင်းတော့ကိုတိန်လင်းတော့ကြတော့ရနော်ကိုပြိုးကျော်ကိုရဲထက်ထောင်းနောက်ကြတယ်ကိုရနော်ကိုတိန်ထုံးနောက်ကြတယ်ဗျာကိုထုံးစော်တောင်းနောက်ကြပါတယ်ဝင်ကြည့်မယ်နော်ငါကြီးနော်ပြန်တော့ဘယ်လိုလဲပြန်တော့ပါလားပြန်ပြန်ကြည့်နေပါဦးကျွန်တော်ဖုန်းတော့ပေါ့အေးမခဏလေးကျွန်တော်တို့အစိမ့်လိုက်တော့ရတယ်မလို့မာကြီးနော်ကျွန်တော်လည်းဘန်းနဲ့ပြည့်နေတာဆိုတော့ကလေးနဲ့မလို့လားကျွန်တော်လည်းမနက်ဖြန်ကျရင်အချောတယ်လိုက်လေးနားပါမယ်လို့ဒီမှာနော်အရင်ပါစင်နေကိစ္စလေးကျွန်တော်အရင်မိသားစုကိစ္စလေးရှိလို့ပါနော်တကယ်တော့မနက်ဖြန်နားချိန်မှုကတပတ်ခါနားချိန်မှာ
လက်ဖက်နားလိုက်တဲ့ကြောင့်တပတ်ခါကိုလိုက်စားပြန်လုပ်ပေးပါမယ်နော်ဒါလေးကျေးဇူးပါမယ်နော်ကျေးဇူးကျေးဇူး380မရဘူးလားဖြည့်ကြည့်မယ်နော်ခဏလေးပါဒါလေးကပြောရလဲဗျဖြည့်လိုက်ဖြည့်လိုက်ဒါလေးဘလောက်လဲကြီးဝေး600ပြောပါလေခင်ဗျာ1000အောက်ကိုမစင်ဘူးတော့ဟာကြီးထားတော့ကန်ကြီးတော့မစင်းဘူးကွာနော်ဥတီပါလေးတွေပေါ်မယ်ဒီနေ့ဥတီပါလေးတွေရမ်းလာပါမယ်နော်ပင်ရင်လေးတွေတိတ်မတွေ့ရအောင်โอเคဒါလေးကျေးဇူးပါဒါလေးကဈေးกว่าဒါလေးက180မရဘူးလားဘလားမလဲကျော်လေးကျောင်းလေးကြိုက်တယ်တက်ရအောင်မလားဝါရီတကယ်လာရပြန်မရတော့ဝါရီနော်ဝါရီကအမောင်ထဲမှာကိုကြည့်ဘူး60ကျောက်သားရန်ကောင်းတယ်အရှိတာ180ဆိုတဲ့အနေထားမှာ60လုံးပေးထားတာပေါ့ကျွန်တော်လေဟုတ်ကဲ့ပါကျောင်းချစ်သူတွေအားလုံးလည်းမင်္ဂလာပါနော်တက်ရအောင်မလား150တော့မမီဘူးဗျ10တိုင်းတက်ပြန်ပါ10တိုင်း10တိုင်းဒါ10တိုင်းတက်ပြီလားဘယ်ကြတော့ဘာလို့တော့ဟုတ်လားဟုတ်လားကိုကနေမှကြာ90ကိုတိတ်နေပါပဲပြေးလိုက်မှာနော်ဟာ90ပါပြေးလိုက်မရအောင်မနော်ဟာကိုကနေမှကြိုက်တာဩကျွန်တော်တို့ကကိုကနေကြိုက်ကျွန်တော်ကိုကြိုက်တယ်နော်ကျွန်တော်ကိုကြိုက်တာတော့ဒီမှာ100ဟောပါ190အလေးမရအောင်ဒီမှာအလေးမရအောင်နော်အလေးမရအောင်နော်ကျော်ตาเลยอ่ะพี่ว่าเนี่ยช่างงาเฉยเลยบลาเลยกูเรียกมาล่ะนี่ๆเปล่าป่ะยาวยามล่ะยาวยาวใจดิกูยาวมณีอูยะช่างงาเฉยป่ะนะเดี๋ยวๆๆช่างงาเฉยดิล่ะนะ190อ่ะซะสิบากูอ่ะลงมาဟုတ်လားဟောတဲ့ကိုကနေမကြိုက်ဘူးလားဟောဒီတရားပဲလားဒီတရားပဲလားခုနကကိုကနေမကြိုက်တဲ့တရားပဲလားဟာ188သိန်းဒါလေးတရားဝင်ပါဟုတ်လားပြရလားဗလားဘယ်လောက်ပြထားလဲ50နိโอเค50နိနိကကောက်ကြိုက်တာမရလားဗနာကျောင်းလှတယ်နော်50ပြကြရမလား35မရဘူးလားမရဘူးဘလောက်ပြမလဲခွေရ50လို့ပြန်ပေးမိမယ်ဘလော40 40တိုင်း40ရှိပါခွေရ50တကယ်ပြီးသွားတယ်တိန်40ကြာရင်တက်ပါလေဟုတ်ပါတိန်40မရှိတော့လားโอเคဘိုင်ဘိုင်ဒါလေးရောင်းမယ်ဗျဒါလေး7သိန်းရထားတယ်လက်ပတ်ပတိကောင်းကောင်းလေးလက်ပတ်ပတိ7သိန်းနဲ့ရထားပါလေဒါလေးကြိုက်တယ်ယူမယ်ဝင်းသေး7သိန်းရှိပါတယ်နော်ကျွန်တော်တို့7သိန်းလေးတောင်းပါ7သိန်းလေးတောင်းပါဗျ73ဆိုင်ဖြစ်ပါလေလက်ပတ်ပတိပါနော်60ကျော်တော့လက်ပတ်ပတိ